မင်္ဂလာပါဗျာကြားရတယ်ဆိုရင်ကျွန်တော်ပြောတင်တာလေးရှိပါတယ်အဲ့ဒါဘာလဲဆိုကျွန်တော်မချခဏမေးကြတယ်မေးခွန်းရှိတယ်ဆရာတဲ့ပရိစိတ်ရင်ပရိစိတ်ရင်နဲ့ကောင်တာလေးနဲ့တော့ဒီလိုကောင်တာလေးပေါ့နော်ကောင်တာတဲ့ပုံစံမျိုးလိုရှိတယ်ဒီလိုကောင်တာလေးတွေနဲ့စိတ်တာကောင်းလားတဲ့ဒါမှမဟုတ်လဲပရိစိတ်နဲ့ပဲနော်ပရိစိတ်နဲ့ပဲစိတ်တာအဆင်ပြေလားဟိုကောင်တာနဲ့စိတ်လို့ထိရောက်မှုနဲ့လားပရိစိတ်နဲ့စိတ်လို့ထိရောက်မှုဟိုအားတာလားဘာဒီกว่าလဲပရိမာဆိုလဲဘယ်လိုပရိမျိုးတွေဝယ်ရမလဲဘယ်လိုပရိမျိုးတွေနိမ့်နာလိုက်စိတ်တင်လဲစသဖြင့်ဒီလိုမေးကြတယ်ဗျ။เนาะအဲ့တော့ကျွန်တော်လဲကောင်တာနဲ့စိတ်ပါတယ်။ဘယ်လိုနေရာတွေမှာစိတ်လဲဆိုတော့တကယ်ကိုကျွန်တော်တို့သွားလာလောက်လှုပ်ရှားတဲ့အချိန်တွေကားစီးနေတဲ့အချိန်တွေရှင်းပြောရင်မှတ်တိုင်မှာစောင့်နေတဲ့အချိန်မျိုးတွေဒီလိုအချိန်မျိုးတွေမှာလဲကျွန်တော်ကောင်တာနဲ့အမြဲလဲကျွန်တော်ဒီလိုလေးစိတ်လေးရှိပါတယ်ဟိုအချို့လုပ်ငန်းငယ်နေပေဒီပါဆိုရင်လည်းကျွန်တော်ပရိမသုံးတာလည်းရှိပါတယ်ပရိမသုံးမှုဆိုတာအချို့ကပရိစိတ်နေတာဟုတ်ပဲကုသိုလ်မယူဘဲနဲ့အကုသိုလ်ဖြစ်နေလူတွေရှိတယ်ဟန်ပြလောက်တာပါကွာဒီဟာဘာညာဆိုတဲ့ဟာမျိုးတွေရှိတယ်အဲ့တော့အဲ့လိုလူတွေလည်းအကုသိုလ်မဖြစ်အောင်လို့ကောင်တာလေးနဲ့လည်းညှိုးတဲ့ထဲတာလောမမြင်ရအောင်ပေါ့နော်အဲ့လိုမျိုးလေးလည်းစိတ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကောင်တာနဲ့ပရိဘယ်ဟာပို့ပြီးတော့ထိအောင်မှုရှိလေအကျိုးသွားဘလို့ရှိလဲကျွန်တော်မေးကြတာရှိတယ်အဲ့လိုမေးကြတော့ကျွန်တော်တို့ဟိုပါပြောစရာရှိတယ်ဗောနော်ဟိုအခုတာလီဘီနဲ့စိတ်တယ်တဲ့ကောင်းပါတယ်တာလီဘီနဲ့စိတ်တာเนาะအလုံးမှာဆိုကျွန်တော်တို့အဲ့လိုပဲစိတ်ရတော့အဲ့ဒီမှာကျွန်တော်အတွေ့အကြုံလေးတစ်ခုပြောပြရမယ်ဗျာဘဒီနဲ့ပတ်သက်ပြီเนาะဘဒီနဲ့ပတ်သက်ပြီအတွေ့အကြုံတစ်ခုပြောပြရမယ်ဆိုတော့ကျွန်တော်ကုမ္ပဏီတစ်ခုမှာတာဝန်ထမ်းဆောင်တဲ့အချိန်တုန်းကကျွန်တော်တို့ကလမ်းတွေသဒ္ဓါတွေဆယ်မြောင်းတွေဒီတက်ထုတူဖို့ရေးလုပ်ငန်းတွေလုပ်တဲ့ကုမ္ပဏီဗောအဲ့မှာကျွန်တော်တို့ရိုးမဖြတ်လန်းတစ်ခုကိုကုမ္ပဏီကဘဏ္ဍမိုင်ဆိုပြီးကျွန်တော်တို့အမိုင်အဖြတ်တွေနဲ့ကုမ္ပဏီတွေကိုချပေးတယ်။အဲ့တော့ဖြစ်ချင်တော့ကျွန်တော်လမ်းတစ်ခုမှာကျွန်တော်တို့စရှေ့ပြေးနေတယ်ပေါ့နော်စပြီးသွားတဲ့အခါတခါရှိခဲ့။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မြို့ချောင်းမင်းလှစိန်ကန့်လန့်မြို့ချောင်းဆိုတော့ဖရိုကိုသိမယ်နေတယ်နော်ဖရိုမြို့ချောင်းဖရိုမြို့ချောင်းကလည်းဒီဘက်ကိုဆိုရင်ဒါအမြန်လမ်းဖြစ်တယ်။အမြန်လမ်းကလည်းဒီဘက်ဆိုတော့တော်တယ်ဟုတ်ပါပြီတော့ကိုသွားဖောက်တာပေါ့နော်အဲ့တော့မင်းလှစင်ကန်းလန်ကိုသွားပေါက်တယ်လမ်းတော့တော်နတ်တယ်ဗျတော့နတ်တယ်ကျွန်တော်တို့မုတ်ဆိုးဝတ္ထုတွေဖတ်တဲ့လူဆိုရင်တော့သိလိမ့်မယ်ဆရာခင်မောင်အေးမန္တလေးကိုပါလို့ရေးတယ်ဇာမဏီချောင်းလို့ပါလို့ဆိုအဲ့ဒီဘက်မှာရှိတယ်တော့ကတအားနတ်ပါတယ်တော့ကောင်ကြီးပေါ်တယ်တအားနတ်တဲ့နေရာမကျွန်တော်တို့ရောက်သွားတော့အရင်ဆုံးလူလေးလင်ကားရောက်ပဲအရင်ရောက်တာရှေ့ပြေးနေနေပေါ့နော်ဟိုကိုစတေးချမဲ့နေရာတွေအတွက်ရှင်းလင်းဖို့discovery တွေနဲ့ရှင်းနာတွေနေရာတွေဟိုတတ်မှတ်တာတွေပါလေလို့တော့လူလည်းအများကြီးမရှိသေးဘူးနည်းနည်းလေးပဲရှိသေးတယ်အဲ့လိုကျွန်တော်တို့ဒီလိုအလုပ်တွေဆိုတာသွားပြီဆိုတော့ကျွန်တော်တို့ကအဆောက်အဦတော့ဘာမှမပါဘူးကျွန်တော်တို့ကိုယ်တိုင်ပဲဝဘိုးဝါတွေစက်တောင်းဝါတွေခုတ်တယ်တိုင်လဲတာပဲနောက်အောက်ကအခင်းလဲဒီဝဘိုးဝါကိုပဲကျွန်တော်တဲပေါ်ပေါက်ပြီးတော့ကြမ်းလို့လုပ်လိုက်တယ်ဒါဟုတ်ပဲကားတယ်ကိုယ်ဝယ်သွားတာပါရှိလဲတာပေါ်လင်းအရင်မိုးဝင်မိုးမယ်တောင်ထမ်းတော့မှကျွန်တော်တို့ဝယ်ဖြစ်တယ်ပေါ့နောက်မှဝယ်ပြီးတော့မိုးကြတာများတယ်အဲ့လိုပဲကြုံတဲ့နေရာမှာနေကြတယ်ပေါ့ကျွန်တော်တိုးတောင်နဲ့လူသွားတဲ့လူတွေလိုဟာဖြစ်တယ်ပေါ့နော်အဲ့လိုကြတော့ထူးထူးခြားခြားကျွန်တော်တို့တညကြတော့ဘာဖြစ်လဲဆိုတော့အဲ့ဒီညကလည်းကျွန်တော်ညဘက်ကတောတွေကနတ်တယ်နတ်တယ်တော့ကျွန်တော်ညဘက်ဆိုမီးဖို့လာရတယ်ပေါ့နော်တဲတွေဘာတွေကလည်းအစင်းနဲ့မရှိသေးဘူးခုတ်တွင်ရှင်းလင်းတာလည်းမရှိဘူးယာကြီးပေါ့နော်ကလပြင်းတာတာသေးလေးတော့ပဲရှိတယ်အဲ့လိုနေရာလေးမှာညဘက်ကြတော့တိုးတိုးတန်ကြားတယ်မိတ်တဲ့လူကလည်းမိတ်တည်ဘူးပေါ့နော်လူငယ်တဘောကဂီတာတီးတဲ့လူကလည်းတီးတယ်ကျွန်တော်ခြောင်ထဲဝင်ပြီးဖះရှစ်ခုပြီးခဏလေးမှေးနေတယ်ဒါပေမဲ့တိုးတိုးတန်ကြားတယ်တိုးတိုးတန်ကြားတော့အတောင်းအောင်တောင်းမြန်လာလားမသိဘူးမီးကိုနည်းနည်းအရှိန်ညှင့်လိုက်ပါဆိုကျွန်တော်အရှိန်ညှင့်လိုက်မမတော့မဟုတ်ဘူးဗျဂီတာတီးနေရင်ဘေးနားမှာလိုက်ဆူနေတဲ့လူတယောက်ကိုတယောက်ယောက်ကဝင်ပူးလိုက်တယ်ဟိုနာနာဘဝလည်းဖြစ်ရင်ဖြစ်နိုင်တယ်ဒီမှာဆောက်ရှောက်တဲ့လူလည်းဖြစ်ရင်ဖြစ်နိုင်တယ်မြင်အမမြင်ရပုံကိုတယောက်ယောက်ပေါ့ဗျာเนาะထားပါတော့ဝင်ပူးလိုက်တယ်ပထမကောင်းနေတဲ့လူကဒီတိုင်းလေးနေနေတဲ့လူကလူတယောက်ကဂျမ်ပင်ဘလောက်ခုန်နိုင်မှာလဲเนาะအများကြီးမခုန်နိုင်ဘူးဂျမ်ပင်အဲ့လိုဝင်ပူးတဲ့အချိန်မှာအဲ့လူရဲ့ခုန်နဲ့ဟောတော်မြင့်မြင့်ခုန်နိုင်တယ်ကျွန်တော်တို့ပထမဘာဖြစ်တာလဲပေါ့တချင်းဆိုရင်းနဲ့ပဲစိတ်ပါသွားလို့ဒီလိုဖြစ်သွားတာပေါ့ဘာမှတော့မဟုတ်ဘူးပြီးတော့ဝါဝါတွေပြောလာတယ်ဘာလို့နေရာကိုဘာလောက်တာလဲညာလာတွေပြောလာတယ်တယောက်ယောက်ပဲအလေးအပေါ့သွားဆောင်တာမှားသွားလားဘလူပါလဲတော့မသိဘူးဒါပေမဲ့ဝင်ပူးပြီးမကျင်တဲ့ချက်တွေပြောတယ်အပူခံရတဲ့ကျွန်တော်တို့စိတ်ရည်လေးပါငငယ်ပဲရှိတယ်လူလေးကလည်းပိန်ပိန်ဗလန့်လေး
ချွတ်ချော်ချော်နုံနုံထွတ်ထွတ်လေးအဲ့ဒီတယောက်ကိုကျွန်တော်တို့လေးယောက်ဝိုင်းချုပ်တာမနိုင်ပါဘူးလက်ဒီတယောက်ဒီဘက်လက်ကိုတယောက်ခြေောက်တယောက်လက်ကိုတယောက်ဝိုင်းချုပ်တာမနိုင်ဘူးရေမန်းနေပါလေပတ်လည်းမထွက်ဘူးဟိုမျက်ထောင်နေနေကြည့်ပြီးအကုန်တော်တော်ကြာကြာမထွက်တော့အထက်ကလူကတော့ခါကန်ရှင်ကတော့ပန်းနေလောက်ပြီပေါ့ကျွန်တော်ဘာလို့လို့လောက်အောင်လည်းမရှိဘူးချက်ချင်းဘာမှလည်းဖျားဆင်းလို့လည်းမရှိဘူးပရိတ်ရေလည်းမရှိဘူးတိုးကြီးတောင်းနေမှာဘာကုန်းတော့ဂါထာမှရွတ်လို့လည်းဒီကမထွက်ဘူးအဲ့ဩစရာတော့ပြရအောင်နော်ဘာမှမထွက်ဘူးအဲ့ဒီမှာတယောက်ကတော်တယ်မှာဗဒီးစိတ်တဲ့ဗဒီးတခုပါတယ်။အော်ဗဒီးတော့ပါတယ်။တယောက်ဆိုဗဒီးငါတို့လေပင်းစုတ်ပြီးလိုက်မယ်ကွာ။အဲ့ဒီဝင်ပူးနေတဲ့လူကိုဗဒီးတကုံတရားရှိလုံးဗဒီးတကုံလေပင်းစုတ်ပြီးလိုက်တာ။ထူးခြားတယ်။ဗဒီးကိုလေပင်းစုတ်လိုက်တဲ့အချိန်မှာသူကဘယ်လိုဒီလိုကျွန်တော်တို့စုတ်ပြီးလိုက်တဲ့အချိန်မှာချက်ချင်းလေကျွန်တော်တို့ဟိုတရေကားတွေပါကြီးဘူးလားမသိဘူး။အကျော်တွေထောင်လာတာ။လေပင်းမှာအသားဖြူတဲ့လူဆိုတော့အကျိုးကတီးတန့်ထောင်တက်လာပြီးတော့ဒီမှာလက်မှာအကျိုးကြီးတီးတန့်ထောင်ရူးဝါးဝါးနဲ့ဘလို့မှမခံနိုင်တဲ့ပုံစံဖြစ်လာတယ်။တအားပူလောင်တဲ့ပုံစံမျိုးပေါ့နော်။အတူဘလို့မှမခံနိုင်တော့ဘူးဒီပရီးဆွတ်လိုက်တဲ့အချိန်မှာ။ဗဇက်ကလည်းအဲ့လိုဝါးဝါးတွေပြောနေအကျိုးဟာတွေမသေးခွေဘူး။အကျိုးဟာတွေသေးခွေတယ်။ပရီးဆွတ်လိုက်တဲ့ဒဏ်ကိုမခံနိုင်ဘူး။အဲ့ဒါဆိုပြီးကျွန်တော်တို့လည်းဟာအချိန်ကြီးတော့မကောင်းဘူးပရီးဆွတ်လိုက်တာတော်တော်အချိန်ကြီးစိုးစိုးနဲ့ကြောက်ကြောက်လန့်လန့်သူလည်းဖြစ်သွားတယ်။အဲ့ဒီပရီးကောက်အချောမကြောက်ဘူး။အဲ့ဒီလူလည်းထွက်သွားတယ်ဒါလည်းနာဘဝအားလည်းမသိဘူးဖတ်သွားတယ်ဗဒီတကုံးရဲ့အစွမ်းပြောတာပါတာလီမစွမ်းဘူးလားတာလီလည်းစိတ်လို့ရပါတယ်အရင်အကြောင်းဆိုရင်ဗဒီကလည်းကျွန်တော်တို့အစွမ်းတစ်ခုရှိပါတယ်အဲ့ဒီလုပ်ငန်းအတွေ့အကြုံကစပြီးကျွန်တော်ဗဒီကိုတည်ချာချာလေးတက်တက်မှတ်မှတ်လေးတစ်ခုလုပ်တယ်ပေါ့နော်ဗဒီကိုတက်တက်မှတ်မှတ်လေးတစ်ခုကျွန်တော်အမြဲလုပ်ဖြစ်တယ်ဒီဗဒီဆိုရင်ဒါဘာအသားနဲ့မှလုပ်ထားတာမဟုတ်ဘူးဒါသစ်ဆေးတွေကိုအထဲမှာကျွန်တော်တို့ပေကညက်မှာကျွန်တော်တို့ဂုံတော်တွေရည်သွင်းတယ်အဲ့ဒီဂုံတော်ရည်သွင်းထားတဲ့ဟာလေးပုံမှာပေါ့ဒီသစ်စီလေးနဲ့လုံးတယ်လုံးမနေလန်းရတယ်ပြီးမှဒီလိုအယောင်တင်တယ်ဒါဘာသားလဲဘာအသားမှမဟုတ်ဘူးသစ်စီနဲ့လုံးထားတဲ့ဟာပေါ့နော်ဒါချောင်းဘက်ဂုံတော်ပရီးဆိုတာအချုပ်ကြားဘူးလိမ့်မယ်လို့လေချောင်းဘက်တိမယ်ဆိုတော့နော်မုံညာချောင်းဂုံတော်ပရီးနှစ်ပေါင်းများဆိုတာကြာပြီအဲ့ဒီပတိကိုလုံးထားတာပေါ့အဲထဲမှာဒါဂုံတော်တွေတွင်းထားတယ်ဟိုဘာအသားနဲ့မှမဟုတ်ဘူးတကယ်လဲပတိတကုံရဖို့ယူကျွန်တော်တို့အကြာကြီးစောက်ရတယ် ready မရှိဘူးဆိုရင်တကယ်ကိုရောက်ကြတိုင်းပတိတွေဆိုရင်ရက်20ပါညာလောက်စောက်ရတာရှိတယ်အဲ့တော့ဗဒီးကိုကျွန်တော်ပုံတည်တခုစိတ်ပြီးတော့ဗဒီးတွေကဘယ်လောက်ထိထရောက်လဲဘယ်လောက်ထိအစွမ်းရှိလဲအဲကျွန်တော်ဟိုကဖြစ်ကြည့်တယ်ဗောနော်ဟိုကဖြစ်ကြည့်တယ်ဟိုလိလာကြည့်အဲ့ဒီချိန်မှာဗဒီးကတကယ်လဲအဲ့လိုဝင်ပူးတာတွေဝင်စီးတာတွေဆိုတော့တကယ်ထုံနေအောင်ရွတ်တဲ့ဗဒီးလေပင်ဆုတ်ပေးလိုက်ရင်တော်တော်မခံနိုင်ဘူးဗျထုံနေအောင်ရွတ်ထားတဲ့ဗဒီးရောဖြစ်ဖို့လိုတယ်နောက်ပြီးတော့ဟိုကြိုက်တဲ့ကာထာနဲ့ရွတ်ဗောနော်ဒီဗဒီးနဲ့စိတ်ထားဗောနော်နောက်ပြီးတော့အကြောင်းမျိုးကြောင့်အခက်အခဲအတားအဆီးရှိလာတယ်ဆိုရင်ဒီပတိကအသုံးချလို့ရတယ်ထားပါတော့ဈေးဆိုင်ဒီဆိုင်ရောင်းဝယ်မကောင်းဘူးရောင်းဝယ်အဆင်မပြေဘူးအဲ့ဒါဆိုကိုစိတ်နေကြပတိကိုအဲ့ဒီကောင်တာရဲ့တနေရာမှာတင်လာတာမျိုးငွေထည့်တဲ့အန်ဆွဲထဲမှာတင်ထည့်လာတာမျိုးကျွန်တော်တို့စမ်းသပ်ကြည့်တယ်အဆင်ပြေကြတာတွေ့ရတယ်အဲ့လိုအန္တရာယ်ရှိတယ်အကြောင်းမျိုးကြောင့်အသက်အန္တရာယ်ရှိတယ်တွားလာတဲ့ခရီးကကျန်းတယ်အဲ့တော့ကိုယ့်ရဲ့ဗဒီလေးကိုလေပင်လေးမှာဆွဲသွားတာမျိုးအန္တရာယ်မပြုတ်တာမျိုးကျွန်တော်တို့ထူးထူးခြားခြားတွေ့ရတယ်တကယ်ကိုဟိုအန္တရာယ်ပြုတ်မဲ့ဘေးတွေစုစုံလောက်ကြံခံရမယ်ဘာညာသတင်းကြလို့ပြဿနာတက်တဲ့လူတွေကျွန်တော်တို့မှာရှိရဗျာနော်အဲ့လိုဟာမျိုးတွေကိစ္စတွေမှာဒီလိုအများကြီးရုပ်နေတဲ့ဗဒီကိုလေပင်ဆွဲပြလိုက်တဲ့အချိန်မှာအဲ့ဒီအန္တရာယ်ကလွတ်သွားတာကာကြံရဲ့လောက်ကြံမဲ့လူကိုယ်တိုင်အောင်ဟောင်းကြီးဘသူကဟောမင်းငွေပေးပြီးရိုက်လိုက်ပါလို့ပြောတာအဲ့တော့မင်းတော့ရှောင်းတော့ငါတော့ငွေယူပြီးပြီဆိုတော့မင်းကငါမျက်စိရှိမြင်ရိုက်မှာပဲအဲ့လောက်ထိလာပြောပြီးတော့ရှောင်းလဲတဲ့လူတွေအထိကျွန်တော်ဒီပတိရဲ့အစွမ်းကိုကျွန်တော်လိုက်ပြီးတော့သူ့ဒေသနာလုပ်ကြည့်တယ်လိလာကြည့်တယ်တေးချာချာရုတ်ပြီးတော့စိတ်ထားတဲ့ပတိမှာတိတ်တိတ်တမျိုးအစွမ်းတမျိုးရှိနေတယ်ဗျနော်ရှိနေတယ်ထူးခြားတယ်ပေါ့နော်ထူးခြားခြားကျွန်တော်တို့အဲ့ဒါတွေ့ရတယ်အဲ့တော့ကျွန်တော်လည်းတော်တဲ့မှာအဲ့လိုဝင်ပူးတဲ့အချိန်မှာဒီပတိကိုလေဝင်ဆွတ်လိုက်တာနဲ့ဒီကဘာလို့မခံနိုင်တဲ့ဟိုပြင်းထန်မှုမျိုးပူလောင်မှုမျိုးဖြစ်တဲ့ပုံစံမျိုးကျွန်တော်မြင်ရတော့အဲ့ဒီကစပြီးကျွန်တော်စမ်းသပ်ကြည့်တယ်အဲ့ဒီလုပ်ငန်းအဆင်ပြေဖို့ဒီအန္တရာယ်ဖြစ်တဲ့ခါမျိုးတွေအပမှီတဲ့ခါမျိုးတွေတစ်ခုခုဟိုဟာဖြစ်လို့ဟာဆိုရင်ဒီပတိနဲ့ပတ်သက်ပြီးစောင့်ရွက်လိုက်ရင်ပြည်လေသွားကြတာများတယ်အဲ့တော့ကောင်တာစိတ်လို့မရဘူးလားရပါတယ်ဒါမဲ့ကိုအမြဲတမ်းစိတ်မဲ့ပတိတကုံးတော့ကျွန်တော်တို့တည်တည်ချာချာလေးရှိတင်တယ်အဲ့ဒီပတိကလည်းကျွန်တော်စနစ်တကျလေးစောင့်ရွက်ထားတဲ့ပတိမျိုးတကယ်ကိုကြိုက်နေတတ်လို့စိတ်ဖြစ်တဲ့ပတိမျိုးဘာပတိဖြစ်ဖြစ်ရပါတယ်ဘာနဲ့လို့လို့ပါနော်အခုကျွန်တော်တို့ကဒါကုံးတော်ပြီးတော့အထက်မှာကုံးတော်ကြီးထည့်သွင်းရေးတာဖြစ်တဲ့အတွက်ဒါကတော့ပို့ပြီးတော့ဟိုဟာဖြစ်တာပါဗျာပို့ပြီးတော့ထိရောက်မှုပို့ရှိမှာပေါ့နော်
ဒါလေးပြောပြခြင်းတာပါအဲ့တော့ကောက်တာနဲ့စိတ်ပါတာလီနဲ့စိတ်ပါရပါတယ်ဒါပေမဲ့အရေးအကြောင်းကြရင်တုံးလို့ပြုတ်လို့ရအောင်ပတိလေးတကုံးကတော့စောင်းသားတက်ပါတယ်စောင်းသားတက်ပါတယ်အန်ရရှိရဲ့နေရာဖြတ်သွားမယ်နော်အန်ရရှိရဲ့တိုက်ပွဲကြိုင်းမှာတော့ဒီပတိလေးဆွဲပြီးတော့တွားဟဲ့ပြည့်ရဲ့လာရဲ့ဆိုရင်အန်ရကင်းစီနိုင်တာပေါ့ဒီကြောင့်ပြည့်ရဲ့လွားရဲ့ဆိုမှဂုံတော်တွေထရုပ်ဖို့လေစဉ်းစားမိမှာမဟုတ်ဘူးအဲ့တော့အမြဲတမ်းထုံနေအောင်ရွတ်ထားတဲ့ဟာလေးကိုကျွန်တော်လယ်ဘင်းမှာဆွဲထားတာမျိုးလုပ်ပြီးစီခြင်းတယ်တော်တော်လေးထိရောက်ပါတယ်တော့တော်တော်လေးလဲကျွန်တော်တို့ဟိုတော်တော်များများမှာအခက်အခဲကပတိတကုံးကဖြည့်ရှင်းနိုင်တဲ့ဟာလေးအများကြီးရှိတယ်။တာမန်ပြောရင်တော့သဘောမပေါက်တော့ဘူး။ဒီမှာလူငယ်တွေကြည့်နေမယ်ဆိုရင်ချုပ်ယုံညမယုံနေမယ်။ကျွန်တော်တို့ကတော့ဒါကိုကိုတိုင်လဲအတွေ့အကြုံရှိခဲ့တယ်။ဟိုတော်တော်ကိုကိုတိုင်လဲဒါဒီပတိနဲ့ပတ်သက်ပြီးအများကြီးအတွေ့အကြုံရှိတယ်။ပတိတွေကိုလဲထုံနေအောင်စိတ်ကြည်လန့်ရင်ဒီပတိမှာတိတ်တိတ်မျိုးရှိနေတယ်ဆိုတာမျိုးကတကယ်ယုံကြည်စရာရှိပါတယ်။အဲ့ဒါကြောင့်ရှိရှိကျွန်တော်ရဟန်းတော်တွေရသေတွေသူတို့ကိုင်တဲ့ဒုတ်တွေမှာအစွမ်းရှိနေတယ်ဆိုတာပါ။ဒီဒုတ်ကင်သွားရင်လာရင်လည်းရွတ်ပွားနေတဲ့ဟာကသူ့ရဲ့လက်ကင်ဒုတ်လို့ဖြစ်နေတာသူ့အစွမ်းအစာသူ့ဒါနဲ့အားကိုးရာနဲ့ဒီမှာတိတ်တိတ်မျိုးစီးဝင်တာအမို့တိတ်တိတ်ဟာဒုတ်နဲ့ထိုးလိုက်ရာနဲ့ဘာဖြစ်သွားတယ်လို့ခါးနာတွေကဒီတောင်မွေးနဲ့ထိုးလိုက်လို့ခါးနာဖြောက်သွားတယ်လို့ဆိုတာအဲ့ဒါတိတ်တိတ်မျိုးစီးဝင်နေတာဗျဟိုဒါကဂမ်ဘီယာနယ်ကိစ္စတွေလက်တွေ့ပြလို့မရဘူးကိုကိုတိုင်းထုံအောင်လုပ်ကြည့်ပြီးကိုကိုကိုလက်တွေ့တွေ့မှယုံကြလိမ့်မယ်နော်အဲ့ဒါကဗဒီနဲ့ပတ်သက်ပြီးဒါအစွမ်းတိတ်တိတ်အကြောင်းကျွန်တော်ကြုံလို့ပြောပြတာပါအဲ့တော့ဘယ်အသားကြီးပါတွေဘာတွေဘယ်နေသားပါတွေကိုခဏမေ့တာပါအဲ့တော့ကောင်တာလေးစိတ်မယ်ဆိုရင်တွားရင်လာရင်လုပ်ငန်းခွင်အသွားအပြန်အားနေတဲ့အချိန်လမ်းကားစီးတဲ့အချိန်ဒီလိုအချိန်တွေမှာစိတ်ဆေခြင်းနဲ့အိမ်မှာအဒီအကျစိတ်တဲ့ခါဆိုတော့အကြိုက်ဆုံးပရီးတကုံတီးတန့်ကိုထုံထုတ်တာတယ်လက်ဆောင်ရတဲ့ပရီးတွေရှိမယ်ကျွန်တော်တို့ဆိုရင်ပရီးတွေအများကြီးပဲပြီးသားတဲ့ပရီးတွေဒါပေမဲ့ကျွန်တော်တို့တကယ်ဟိုတိတ်တိတစ်ခုရောက်အောင်ဟိုပရီးမှာအစွမ်းတစ်ခုရှိအောင်စိတ်နေတဲ့ပရီးတွေကတော့တကုံနဲ့ပဲရှိတယ်အလုံးစုံနှစ်ကုံးပေါ့နော်အရေးအကြောင်းဆိုတကုံးနှစ်ကုံးဒီလောက်ဆိုရင်တော်ပြီပေါ့နော်ဒီလောက်ဆိုရင်တော့ကျွန်တော်သဘောပေါက်မယ်ထင်ပါတယ်ကိုနေတော်မီတွေစိတ်ချမ်းသာနေကိုကြီးချမ်းသာနေရှိကြပါစေအခက်ခဲတွေအန်ရီတွေအတားအဆီးတွေကြုံလာရဆိုလဲနောက်ကိုပတိလေးနဲ့တေးချကြဆုတောင်းပြီးတော့ဆောင်ရွက်တာမျိုးပဲဖြစ်ဖြစ်ဒီပတိလေးကိုပဲလိုအပ်တဲ့နေရာမှာထားသုံးတာပဲဖြစ်ဖြစ်အဆင်မပြေလို့ငွေကြီးခက်ခဲဖြစ်လို့ဒါမှမဟုတ်ပတိလေးကိုဟိုရေလေးဟွာဖြစ်ပြီးတော့ဒီရေနဲ့အိမ်နေချမ်းနေဝင်းနေပတ်ဖြန်းပြီးတော့ကြက်ကြင်မင်္ဂလာရှိအောင်လုပ်တာပဲဖြစ်ဖြစ်စားတဲ့ပြေစားတဲ့ပြေဟိုကိုညာရှင်ရှိလို့ဆောင်ရွက်လို့ရပါတယ်ဗျာနောက်လောက်ဆုံးတော့သဘောပေါက်ကြမယ်ထင်ပါတယ်ရန်သူမျိုး၅ပါးပြေရကင်းကြပါစေဗျာအခက်အခဲကက်ယောဂါတွေကနေကြော်လွားနိုင်တဲ့သူတွေဖြစ်ကြပါစေ